အားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့ကျွန်တော်အခုပစ္စည်းအစ်စ်လေးထပ်ရောက်တဲ့ Android box တစ်မျိုးနဲ့ထပ်ပြီးတော့မိတ်ဆက်ပေးမယ်ဒီဆက်လေးကအင်မတန်လဲသုံးလို့ကောင်းတယ်လို့ Android version လဲ14နဲ့ဖြစ်သွားပြီအဲ့တော့ Run 4ထဲမှာဈေးတက်လေးနဲ့လဲသုံးခြင်းနဲ့ပစ္စည်း quality လေးလဲကောင်းခြင်းနဲ့ဆိုတော့မိတ်ဆွေတွေအတွက်အင်မတန်အောင်မှသုံးလို့တင်းတော်တဲ့ဆက်မျိုးလေးဖြစ်တဲ့ဆက်လေးကတော်တော်လေးကိုမှကောင်းတယ်အဲ့တော့ကျွန်တော်ဆက်လေးကိုလဲပြပေးမယ်ဆက်ကဒီမှာ H96 Max အုပ်စုဝင်နေရပဲဖြစ်တယ်အဲ့တော့သူဆိုရင် Run 4 Storage 32နဲ့လည်းဖြစ်သွားပြီအဲ့တော့သူအနောက်ကအပေါက်လေးတွေလည်းမိတ်ဆွေတို့မြင်အောင်ကျွန်တော်ပြပေးမယ်နောက် remote လေးရလည်းကျွန်တော်တို့ Bluetooth remote လေးဖြစ်သွားပြီအဲ့တော့သူ့ထဲမှာပါတဲ့ဟာလေးက adapter ပါမယ် HDMI ကြိုးတစ်ချောင်းပါမယ် user guide ပါမယ်ဒီမှာကျွန်တော်တို့ remote လေးပါမယ် remote ကလည်း Bluetooth remote ဖြစ်သွားတဲ့အတွက်ကိုဆက်ကိုတဲ့ပြနေစရာမလိုဘူးမိတ်ဆွေတို့10 မီတာအကွာကနေကြိုက်သလိုနှိပ်လို့ရမှာဖြစ်တယ်ဆက်ကAndroid version 14ဆိုတော့မိတ်ဆွေတို့ update သုံးတဲ့အခါမှာလည်းပေါ်ပါနဲ့တော်လက်သုံးလို့ရမှာဖြစ်တယ်အဲ့တော့ဒီ H96 Max အုပ်စုကတော့ကျွန်တော်ထွေထူးပြောမနေတော့ဘူးဒီအုပ်စုတွေကအင်မတန်သုံးလို့ကောင်းတဲ့ set တွေဖြစ်တယ်အဲ့တော့မှာယူခြင်းနဲ့ဆိုရင်ကျွန်တော်အကောင့်ထဲမှာဖုန်းနံပါတ်လေးတင်ပေးထားတယ်အိမ်အောင်ငွေချေ Royal ရောက်တဲ့မြို့တိုင်းအိမ်အောင်ငွေချေလေးပို့ပေးတယ်ကျေးဇူးပြုပြီးတော့ Viber နဲ့ order လေးတင်ဖို့မေတ္တာရက်ခံတယ်အားလုံးကျေးဇူးပါ